ကူအာဒီနေ့သူတို့တောင်းတဲ့သူတို့မိချစ်ကြတဲ့အာကိုနာကြီးနဲ့ပိုင်ဖြူသူပေါ့နော်ညောက်လုံးအာရိုးမိကြအောင်မြောင်းပေါင်းတင်နိုင်ကြပါစေတို့ကျွန်မဟုတ်အဓိကအာဆက်ကလည်းကိုတီးမဲ့ဥစ္စာမရှိတော့ငါပြပြီးတော့လည်းဟောပြောဆိုပြန်အဲ့လိုရတလဲဖြစ်တယ်တော့ဟိုကဖြစ်နေနည်းနည်း nervous နေနေဖြစ်သွားတယ်ဟုတ်ကျွန်တော်ကများသောဖြစ်မင်းလာဆောင်ဝဲဟောခါကြီးငွေယူရလို့ဆိုတာရှားတယ်အဲ့လိုမျိုးဟောတကယ်ခင်ရခင်ကြောင်းတော့ပဲသွားတယ်ဟိုဘော်ရိုက်ဆိုလည်းဒီတိုင်းပဲတော်တီးပြလိုက်တယ်ဆိုတော့အဲ့လိုမျိုးပဲဟောဘလူခန်းစားကလည်းဆိုfamily တခု family တစ်တခုဖြစ်သွားပြီပေါ့နော်အဲ့လိုပဲပေါ့ခန်းစားတော့ခုကကျွန်တော်ခွေအဲ့တတိယခွေလောက်တယ်အခု music video လောက်တော့ထွက်တာအဲ့ MTV 2လေးလောက်ကိုရှိရကျွန်တော်တို့အပေါ်ကနေမြန်မာပြည်ပေါ်ပိုင်းကနေအောက်ပိုင်းအထိကျွန်တော်တို့ဒိုးမယ်ပေါ့နော်ပြီးရင်ရန်ကုန်မှာဆုံးမယ်လို့စီစဉ်ထားအဲ့ MTV 2ပေါ့ဒီလူဝဂီတာတော့ဟုတ်ပြီးတော့အဲ့တတိယခွေထွက်ဖို့ရှိရအရှိရဗိုင်လမ်းလို့ကျွန်တော်မေးဖို့အော်ဒုတိယခေတ်တကျောက်ကျဲရတချင်နေ music video လောက်ရပ်ဖို့ရှိရောက်ကဲခုကတုံးဖို့လောက်ကကျွန်တော် line မှာပြရတယ်ကျွန်တော်ခွေနေနဲ့သာစုမထွက်သေးတာ Canon Plus မှာကျွန်တော် Forever Group နဲ့ရိုက်တာဆိုတော့Canon Plus မှာပြရတယ်နှစ်ပုတ်မလိုတော့ဘူးနဲ့အကြနဲ့ပြောနောက်တစ်ဖုတ်ကမင်းနဲ့ပတ်တိုင် Forever Group ကသူတို့ copyright ပေါ့နော်အဲ့ချဲကျွန်တော်ကဒီဘက်တချဲကတခြားတချင်လေးရောအဲ့လိုမျိုးအကုန်လုံးစော်အောင်ထွက်ပြအောင်မှာကျွန်တော်ကခွေအနေနဲ့အဲ့လိုအပေါ်မလေးနဲ့ပြထွက်မအောင်ဟုတ်စိတ်ကူးရရှိအဓိကတိလဘလို့လမ်းအောင်ဘလို့မအဲ့အဲ့ထက်ပြမှာကျွန်တော်ဒီ music video ပဲကျွန်တော်တချင်ပဲဖြစ် music ပဲဖြစ်ဗျာကျွန်တော်ဖန်တီးတဲ့ဥစ္စာကိုနားထောင်ပြီးတော့ဘာမှလည်းမဟုတ်ရေးမြဖတ်မြပြီးပြီးသွားအဲ့လိုမျိုးဖြစ်ခြင်းဗျာဆိုတော့လေအန်ဒီဆိုလဲ message တစ်ခုခုပေါ့နော်ပြိတက်တဲ့ပါကြံမလဲသူတို့အတွက်တုံးလို့ရတာဒါတုံးလို့ရလို့မရှိဘူးအဲ့လိုမျိုးမှာပါဖြစ်တယ်ဆိုတော့ music video တွေမှာဆိုလဲအဲ့တိုင်းကျွန်တော်တို့စဉ်းစားရလို့ consequences စဉ်းစားရတွေ့ရဝန်တာရလို့ပါလို့ဆိုရင်လည်းဟိုကောင်မလေးကိုမီးရှို့ပလိုက်တာဗျာဒါပေမဲ့အစအဲ့တိုင်းပဲထားလိုက်မျိုးဒါပေမဲ့ကျွန်တော်ပြန်ဖြေလိုက်တယ်စဉ်းစားရပုံစံလုပ်ပြီးတော့ so like dark message မပေးခြင်းဟိုပြိတက်ကိုအဲ့လိုမျိုးဟုတ်ကျွန်တော်မြန်ဆုံးတော့ထွက်တိုင်းအောင်လုပ်ပါတော့ဟုတ်ဟုတ်ဟုတ်ကြာအဲ့ဟိုဒူဝဂီတာကြတော့ကျွန်တော်တို့အတွက်ပထမဆုံးတစ်ခွေလုံးရရရအတွေ့အကြုံလည်းဖြစ်သွားအဲ့အကြောင်းလည်းပါဆိုတော့တွေ့အကြုံမရှိတော့လောက်ရနှေးနဲ့မပေါက်ရောက်ဘူးမထိရောက်ဘူးပေါ့ဒီခွေကြဒီခေတ္တကြောက်ကတော့မြန်သွားပါပဲကျွန်တော်ချက်ချင်းလှုပ်လိုက်လို့ရဟုတ်ကဲ့ငကိုတွေက music တော့လုပ်ဖို့ရှိရအဲ့လို travel travel program တွေပါလုပ်ဖို့ရှိရဆိုတော့ဟုတ်အဲ့ music တော့လုပ်ပြဖို့ဖြစ်သွားတယ်ခု try နေတယ်ဟုတ်ကဲ့ဘာလို့မရှိဘူးကျွန်တော်ကယောက်ျားလေးတယောက်တည်းဖြစ်နေတော့ကျွန်တော်အပေါ်မှာအများကြီးတာဝန်ရှိတယ်ဆိုတော့ကျွန်တော်ကိုယ့်ကိုဟိုအတက်နိုင်ဆုံးတော့ကျွန်တော်မိသားစုကိုဟိုဘယ်လိုပြောလဲတာဝန်ကျေးနိုင်အောင်ယူစားမကျေးရရလည်းရှိရပါတော့ဆိုတော့အဓိကတော့ဘဝမှာအရေးကြီးဆုံးကတငယ်ချင်းအစ်စ်ပေါ့နော်တငယ်ချင်းတော့မှာတငယ်ချင်းအစ်စ်နဲ့အတူမရှိသေးရအောင်တငယ်ချင်းအစ်စ်နဲ့ family နဲ့အရေးကြီးဆုံးပဲလေဆိုတော့ဟောကျွန်တော်လေးထားရတယ်တော့ဟောကျွန်တော်ဖြစ်စေချင်တာလို့မရှိဘူးဗျာလူတယောက်မှမွေးလာရင်ဆိုရဲကအနမဲရောသူများပြပြရကျွန်တော်မကြောက်ဘူးဗျာမင်းရမင်းနမဲမင်းယူအဲ့လိုမျိုးဥမာကျွန်တော်ကခလေးမွေးပြခဲ့လို့ရှင်သူနားလေချင်းကြမင်းကိုမင်းဘလို့နမဲပေးချင်လဲမင်းရမင်းပေးအဲ့လိုမျိုးကျွန်တော်သူ့ကိုလွတ်လပ်ခွင့်ပြပေးချင်တယ်ကိုကဖေးနာခိုင်းလို့ယုံမယ်ဗျာဒီလားကိုကဒီလိုလော့ရင်တော့ဒီလိုဖြစ်မယ်ဒါဟိုကိုက experience ရှိတာပြီးသားဖြစ်တဲ့အတွက်ဒါပြောပြလို့ရတယ်ဒီလိုလော့ရင်တော့ဒီလိုဖြစ်မယ်ဒီလိုတော့မလုံးနဲ့ပြောပြလို့ရဒါပေမဲ့သူ့ကိုဒီလိုဖြစ်မှရမယ်နေဘာအလုပ်လုပ်မှရမယ်နေဘယ်လိုပတ်သက်ရှာမှရမယ်ဆိုဘာအဲ့လိုမျိုးမရှိအဓိကသူပြောဖို့ပေါ့နော်သူရဲ့ဟိုဘယ်လိုပြောမလဲစန္ဒားနဲ့သူတို့နဲ့ဟိုစန္ဒားနဲ့ဘဝနဲ့ထရိုက်တဲ့ကြရင်စင်ပြရပဲလေဟုတ်ပုံငယ်သွားသလိုပဲဩဒီလိုလိုစိတ်ထဲမှာအဲ့လိုဖြစ်နေအောင်ဟိုကျွန်တော် artist တွေနည်းနည်းအဲ့လိုနည်းနည်းလေး grow up မဖြစ်ဘူးမချောမဖြစ်လားမရင်ကျက်လားဆက်အပ်ပြပါလေကျွန်တော်မသေးချင်းတော့မသိမချင်းဆိုတာခုနပလန်လေးနဲ့မသိမချင်းပါတော့ဆိုတော့ကျွန်တော် music ပဲလုံးပါကောင်းတဲ့ဟာတွေပဲကျွန်တော်လုံးမယ်သူတို့တို့သူတို့ဘောမှာအသုံးဝင်မယ်အရာတွေပဲကျွန်တော်လုံးပါတော့ဆိုတော့အပိလေးစားပြအပိကြပါကျေးဇူးတင်ပါကျေးဇူးများကြီးတင်ပါတယ်ဟုတ်